ဒီကတော့ကျွန်တော်အတွက်ဟိုပါပေါ့အားအရဆုံးလည်းပြောလို့ရတယ်ပေါ့နော်ပြီးတော့ကို့အတွက်လည်းဟိုဟာသင်ခန်းစာလို့ဖြစ်တဲ့ဟာတော့အဲစောက်တီးရမယ်ကိုကြိုက်တယ် Soft.